Tamara Utinjo, the Gonson Biro Telame, so ya poem abo. Angaya, when you didn't yap it, Name, a so beaut can hara shivare. Angay, a goo, when you pillavi so ye, again in the Bussons of the Winjitanama, Balo Muri, Samyapu, Senza Hara Shivale. You know, when you turn up down in Tansan Hara, a region is she is raw, a goo Balo Mu, Pianle be down in Tansanbu, Samyatabu, Senza Hara, your Shivale. Amaro. ကိုလိုလုတ်ဆရာတွေကတော့အများကြီးပေါ့ဗျာအမှန်တော့ဒီတကယ်တမ်းအစိုးရတာဝန်လွှဲပြောင်းပြီးမှာပဲဒီဟာတွေကိုနည်းနည်းဖြေပေးရစေနော်ဘာလို့လဲဆိုတော့ဟိုတကယ်လဲမပြောင်းရသေးဘူးလीဒီဧပြီအဲ့ဒီ30ရက်နေ့ပြောင်းပြီးလဲဆိုရင်တော့ကျွန်တော်ပို့ပြီးတော့ပြည့်စုံဆုံးဖြစ်နိုင်မယ်ထင်ပါတယ် အခုလက်ရှိအစိုးရပေါ့နော်လက်ရှိအစိုးရလက်ထက်မှာဒီမြကြီးနားနဲ့မန္တလေးအမြန်လမ်းဖောက်ဖို့စီမံကိန်းတို့ဘာလို့ဆိုရဲဟာမျိုးတွေပြောထားရလဲရှိတယ်အဲ့လိုမျိုးဟာမျိုးတွေပေါ့ဒီမြင့်ဒီပို့ဆောင်ဆက်သွယ်ရေးနဲ့ပတ်သက်ပြီးဒီမြင့်ဒီယထာနဲ့ပတ်သက်ပြီးတော့လဲစီမံကိန်းတွေရှိတယ်ဆိုတော့အဲ့ဒီလိုစီမံကိန်းအဟောင်းတွေကအခုအစိုးရအချိန်မြောက်မှာစက်ပါလာမယ်ဆိုရင်ရောအကဲနေနဲ
be my way, pure beazi. No? The garan, a la duro leve, a la gona, gone ne lo tin nine, look at Avili, Genoa, Olu Wipan, Zia John Mishibo. Genoa, Babebe, she needed a chinema, a la a gondum pio, loa map, sebare. At all, you know, I look at a palamabo. Genoa, Babebe. လာကျွန်တော်တို့ဒီလက်ခံရမှာပဲသူတို့လည်းပဲကောင်းတာဒီကောင်းတယ်လို့ထင်တာတွေလို့ရတာတွေလို့ခင်မှာပဲโอเคအခုဆိုရင်ဒီအစိုးရဖွဲ့ဝန်ကြီးစင်းထဲမှာပေါ့เนาะပါတီဥက္ကရာပြည်တော်အောင်ဆန်းစုကြည်ကိုယ်တိုင်ဥဆောင်ပြီးတော့ဝင်လာတာကိုတွေ့ရပါတယ်အဲ့တော့အဲ့ဒီပုံမှာဆရာအနေနဲ့ဘယ်လိုမြင်ပါလဲအန်တီဘာကြောင့်ဒီအစိုးရဖွဲ့တွေကိုဥဆောင်ပြီးဝင်ရတယ်လို့အကဲသုံးတက်ပါလဲခင
ပြောစရာမရှိတော့ဘူးပြေစုံတယ်လို့ကျွန်တော်ကယုံကြည်တာအဲ့တော့ဟာမျိုးမဟုတ်ပါဘူးတကယ်တော့လူအလုပ်ပေါ့ဗျလူအလုပ်တကယ်တော့ကျွန်တော်တို့လည်းတွန်းအားပေးခြင်းလို့စည်ရုံးညီညီညွတ်ညွတ်လည်းပို့ပြီးတော့ရှိစေခြင်းလို့စံနမူနာပြအဖြစ်နဲ့လုပ်ပေးခြင်းလို့ကျွန်တော်ကတော့ယုံကြည်ပါတယ် ဆရာအနေနဲ့ဒီမဲဆန္ဒဆရာကိုဒီလိုမျိုးဝင်ကြီးဖြစ်ရထားခြင်းအင်းတင်ပြခြင်းခံရအောင်ဒီရွေးကောက်ပွဲမှာမဲပေးခဲ့တဲ့မဲဆန္ဒရှင်ပြည်သူတွေအတွက်ကိုဆရာအနေနဲ့ဘယ်လိုများပြောချင်ပါလဲခင်ဗျ။အော်ကျွန်တော်ရဲ့မဲဆန္ဒရှင်ပြည်သူတွေကိုကျေးဇူးတင်တာပေါ့ဗျာ။အမှန်တော့ကျွန်တော်မွန်ဟာကမဲဆန္ဒရှင်ပြည်သူတွေတွေမကပါဘူး။ဒီနိုင်ငံကပြည်သူလူထုတရားလုံးကတော့အင်မတန်က
အမကျွန်တော်တို့လည်းတာဝန်ကျအောင်ကြိုးစားရမှာပေါ့ဒါပါ